ပြန်ထိုင်နိုင်ပါပြီ။ဒီဓမ္မတချင်းတန်ကိုကြားတော့ကျွန်တော်ကျက်ခါကြောင်းတော့ကကျွန်တော်တို့ music ဆရာပြောပြတာလေးတခုသွားတတိယရတယ်။ဒီတချင်းကသခင်ယေရှုကကားတိုင်းထမ်းပြီးတော့ကာရာနီကုန်းကိုသွားတဲ့တချင်းလေးနော်။အဲ့ဒါမှကျွန်တော်တို့ဒီတန်စင်နဲ့သခင်ယေရှုဘယ်လိုလမ်းလျှောက်မလဲစဉ်းစားကြည့်ပါလေနော်။ဒါကျွန်တော် music ဆရာပြောတယ်။တချင်းကတန်စင်မဆိုလို့ရှိရင်သခင်ယေရှုလည်း break dance ဆွဲပြီးလမ်းလျှောက်နေရမယ်တဲ့။ဆာ။အဲ့လေသတိရမိတယ်။တော်တော်တတိထားတယ်ဒီတချင်းကကျွန်တော် style တစ်တင်နေဆိုတာအများကြီးရှိတယ်ဆိုတော့เนาะကျွန်တော် him တန်စင်ကတမျိုးလေเนาะကျွန်တော်တို့ hip hop style တစ်ခုတသက်ရှိနေတော့ကျွန်တော်တို့အဲ့ဒါတွေရောနေတယ်ဆိုတော့လေဒါအဲ့လိုမျိုးရှိတယ်။ Okay. 3:14. ရပါတယ်နော်။ရတယ်။တစ်ခေါက်ကျွန်တော်မလေးရှားမှာAnglican Church မြန်မာ service တခုကကျွန်တော်တရားဟောဖိတ်တယ်နော်။အဲ့ဒီကလည်းကျွန်တော် first time အဲ့ဒီအသင်းတော်မှာတရားသွားဟောရတယ်။ဆိုတော့ first time သွားတယ်ဆိုတော့ကိုယ့်ကိုယ်ကိုလည်းမိတ်ဆက်ဖို့လည်းရှိတယ်ဗျ။အဲ့ပွဲတော်ပေးတဲ့ဆရာကအသူတို့ဘုန်းကြီးကမအားတော့သူတို့အပတ်တိုင်းပွဲတော်စားတယ်ဆိုတော့ဘုန်းကြီးကမအားတဲ့ခါမှာဘုန်းကြီးကဆော့ဆော့ပွဲတော်ပေးခြင်းဒါပေမဲ့သူကပွဲတော်မပေးခင်မှာတရားဟောစီခြင်းကျွန်တော်ပြောတယ်ပွဲတော်အရင်ပေးလိုက်ပွဲတော်ပေးပြီးမှသူသွားချင်ရသွားကျွန်တော်တရားအေးဆေးဟောမယ်မဟုတ်ဘူးတရားအရင်ဟောမယ်ပြီးမှပွဲတော်ပေးမယ်ဆိုတော့အစီအစဉ်ကအရင်ဆွဲတော့ကျွန်တော်ပြောတယ်15မိနစ်ပဲဟောတယ်15မိနစ်ပဲဟောဆိုရပြောတယ်15မိနစ်ဆိုတော့ကျွန်တော်ကအသင်းတော်အသင်းမှာသွားပြီးကိုယ့်ကိုယ်ကိုမိတ်ဆက်ရင်တော့မှ10မိနစ်လောက်ပုံပါလို့ဆိုတော့နှုတ်ကပတ်တော်စမ်းစာဖတ်လိုက်ရင်9မိနစ်ပြည့်ပြီလို့ဘာသွားအောင်လဲဒါပေမဲ့ကျွန်တော်10မိနစ်နဲ့အပြီးဟောခဲ့ရတယ်ကျွန်တော်ဘယ်လိုဟောရမလဲရတယ်နောက်ဘက်တော့တွက်ကိုမသွားခင်မှာနောက်တစ်ပတ်တာဝန်ကြားတဲ့သူတွေကိုကြီးညာခြင်းနဲ့တပါပတိမုံပွဲအလူငွေဆက်ကလူနေလုံးအထူးစုတောင်းကပ်ပြန်ဖြစ်ပါတယ်လို့နောက်ဘက်တော့ကတော့ကျွန်တော်ပဲဟောမှာဖြစ်ပါတယ်နောက်တစ်ခုကြီးညာစရာတစ်ခုရှိတာက MAG အသင်းတော်ကကျွန်တော်တို့ကိုဖိတ်စာတစ်ခုပို့ထားတယ်အကြောင်းအရာကမြန်မာနိုင်မြန်မာဧဝရီသင်းတော်ဤ노ကြမှုစစ်စင်တို့ဖိတ်ကြားခြင်းတဲ့ထပ်ပါအကြောင်းအရာနဲ့ပတ်သက်၍ကျွန်တော်များမြန်မာဧဝရီသင်းတော်ဒီဘောရင်ကရီမျိုး၌မြန်မာတိုင်းရင်းသားများယုံကြည်သူသင်းတော်များ노ကြ၏အတွက် Holy Spirit Conference ပြုလုပ်ခြင်းပသွားရန်ရှိပါသဖြင့်ခရစ်တော်၌ခြေရတော်သင်းတော်များအားမေတ္တာဖြင့်လာရောက်ခွန်အားယူလျက်ပါဝင်ကြပါရန်ဖိတ်ကြားအပ်ပါသည်တဲ့ပြုလုပ်မဲ့နေရာက Capital at Center ဖြစ်ပြီးတော့ပြုလုပ်မဲ့နေရာက May 13, 14, 15ရက်ဖြစ်တယ်ကျင်းပမဲ့ချိန်ကည9နာရီ Friday မှာည9နာရီ Saturday မှာမနေ့10နာရီကစမယ် Sunday မှာ Worship 10နာရီကနေစမှာဖြစ်ပါတယ်လို့เนาะဆရာခိုင်သွန်းရဲ့လက်မှတ်နဲ့ကျွန်တော်တို့ကိုဖိတ်ထားတာဖြစ်ပါတယ်ကျွန်တော်တို့အားတဲ့သူတွေအားလုံးကျွန်တော်တို့သွားရောက်ပါဝင်နိုင်ဖို့ရန်အတွက်ဖိတ်ခေါ်ပါတယ်ဆိုတာကိုပြောချင်ပါတယ်။နေညာလည်းကျေးဇူးတော်ကြောင့်ကျွန်တော်တို့ဒီနှစ်အတွက်အရန်အရေးကြီးတဲ့ပွဲတစ်ပွဲပြီးသွားပြီဖြစ်တယ်။ကျွန်တော်ကတော့အရန်ဝမ်းသာတယ်ကျွန်တော်အလုံးစလုံးကြားသွားတယ်။ဒီပွဲစီစဉ်ရတာတော်တော်လေးကိုတာဝန်ကြီးတစ်ခုလို့ရှိတယ်ဆိုတော့လေနော်။ဘာပဲဖြစ်ဖြစ်ကျွန်တော်တို့တာဝန်တစ်ခုပြီးဆုံးပြီးပြီဖြစ်တဲ့အတွက်ဘုရားခင်နာမတော်ကိုအထူးပဲချီးမွမ်းတယ်နောက်တစ်ပွဲလုပ်ဖို့တော့ရှိသေးတယ်ဘယ်လိုလုပ်ရမလဲတော့မသိသေးဘူးနော်နောက်တစ်ပွဲကျရင်တော့ဘာလုပ်မလဲစဉ်းစားစရာတွေရှိတယ်ဆိုတော့ဒီနေ့နှုတ်ကပတ်တော်ဘက်ကိုသွားရအောင်မိခခန်းကြီးမိခအနာဂတိကျမ်းကိုကျွန်တော်ပြောနေတာဖြစ်တယ်ပဲမိခအနာဂတိကျမ်းခန်းကြီးနှစ်ကိုရောက်လာပြီဖြစ်တယ်မိခအနာဂတိကျမ်းခန်းကြီးနှစ်ခန်းငယ်1ကိုကျွန်တော်ဖတ်ပြချင်တယ်ဒီနေ့အခြေပြုကျမ်းနေနဲ့ဒုစရိုက်ကိုပြုခြင်းကအိယာပေါ်မှာမကောင်းသောအကြံကိုကြံ၍မိုးလင်းသောအခါအခွင့်ရသည့်တိုင်ပြုတတ်သောသူတို့သည်အမင်္ဂလာရှိကြ၏ဖတ်သွားတဲ့ကျမ်းစာအဖြစ်ဖျားခင်ကောင်းကြီးပေးပါစေ
နှုတ်ကပတ်တော်ဆက်ကရအောင်အသက်ရှင်တော်ဖျားကိုရောကိုယ်ကျေးဇူးတင်တဲ့နှုတ်ကပတ်တော်အပြင်တာမီလူကိုစကားပြောဝါတုံတင်မှာတမန်တော်ကိုရှင်းလင်းစွာမြင်တွေ့စေပါ။ဒါကျွန်တော်မျိုးကိုလည်းပေတရုကိုတွန်းလောင်း၍အသုံးပြုပါ။ချိန်တိုင်းတသက်အလုံးစုံကိုယေရှုဖျားနာမ၌ဆုတောင်းဆက်ကပ်ပါရဖျားခင်။အာမင်။ မိခာအနာဂတိကျမ်းအခန်းကြီး1မှာအဖြစ်ကိုဖော်ပြခဲ့တယ်အခန်းကြီး1မှာဘယ်မြို့တွေကိုလိမ့်မှုပြီးတော့ပရောဖက်မိခာကပြောခဲ့တယ်မှတ်မိသေးလားမြို့နှစ်မြို့အကြောင်းကိုကျွန်တော်ပြောတယ်မြို့နှစ်မြို့ကိုလိမ့်မှုပြီးတော့ရှမာရိမြို့နဲ့ဂျေရုရှလင်မြို့အဲ့ဒီမြို့နှစ်မြို့ကဘာကိုကိုစားပြုတာလဲ ရှမာရိကဣသေလကိုကိုစားပြုပြီးတော့ယူဒကယူဒတိုင်းပြည်ကိုကိုစားပြုတယ်ဆိုတော့ကျွန်တော်ဣသေလနှစ်ချမ်းကွဲသွားတာကိုတဘောပေါက်ရင်ကျွန်တော်ပြောတာနားလည်လိမ့်မယ်နော်ဣသေလကနှစ်ချမ်းကွဲသွားတဲ့ချောလမုန်မင်းရဲ့ပါလက်ထက်မှာနှစ်ချမ်းကွဲသွားပြီးတော့ယူဒတိုင်းပြည်နဲ့ဣသေလတိုင်းပြည်ဆိုပြီးတော့နှစ်ချမ်းကွဲသွားတဲ့အတွက်ကြောင့်ဣသေလတိုင်းကရှမာရိမှာနန်းထိုင်နေယူဒတိုင်းကယေရုရှလင်မှာန
ဒီနိုင်ငံတစ်ခုကိုပူစားပြုတယ်ဆိုတာကိုတွေ့ရတယ်။အဲ့ဒီအခန်းကြီး1တုန်းကရေဘူးရဆန်တဲ့အဖြစ်တွေကိုပဲပြောသွားတယ်အထူးသဖြင့်မင်းတို့ဖရာတရားမမှန်တော့ဘူးပေါ့နော်ရုပ်ထုနောက်ကိုလိုက်သွားပြီဆိုတဲ့ပုံစံမျိုးတော့ပြောတယ်အဲ့လိုမျိုးရေဘူးရဆန်တဲ့အဖြစ်တွေကိုပဲပြောတဲ့အခါမှာသူတို့တွေကအချောင်ဖို့လို့ရရတယ်ပေါ့နော်အချောင်ဖို့လို့ရတယ်အားအဲ့ဒါသူတို့ကိုပြောတာငါ့ကိုမဟုတ်ဘူးသူတို့တခါတည်းကျွန်တော်အပြစ်ကိုတိတိကျကျမပြောလို့ရှိရင်ကျွန်တော်ဘာလုပ်လဲအချောင်ဖို့တယ်ပေါ့နော်ဆိုအဲ့ဒီအခါမှာအခန်းကြီး2ရောက်လာတဲ့အခါမှာမိခါကအချောင်ဖို့လို့မရတော့အောင်သူကတိတိကျကျနော်အရင်တော့ generally ပြောတာဆိုတော့အခုတော့တိတိကျကျ specific ပြောလာပြီနော်တိတိကျကျပြောတဲ့အခါမှာအမှသူဘာပြောလဲဆိုတော့မင်းတို့ရဲ့အပြစ်ကတဲ့နော်မလုတ်ခင်မှာဘာလုတ်နေလဲလို့ပြောတယ်အဲ့ရပေါ်မှာအရင်ဆုံးစဉ်းစားနေတယ်လို့သူကပြောတယ်ပေါ့နော်အဲ့အခန်းကြီး1အခန်းငယ်1ကနေ9အထိကိုကျွန်တော်တို့ဖတ်ကြည့်မယ်ဆိုလို့ရှိရင်အဲ့ဒီအပြစ်အကြောင်းကိုပြောထားတာကိုတွေ့ရတယ်ဆိုတော့ဒီမှာမိခအနာဂတိကျမ်းဟာကျွန်တော်တို့ဒီ liberation theology ဆိုတဲ့လွတ်မြောက်ခြင်းဓမ္မအတွေးခေါ်ဘာသာရက်မှာဆိုအရန်အရေးကြီးတဲ့ကျမ်းစာဆောင်တစ်ခုလည်းဖြစ်တယ်ဆိုတော့တွေ့ရတယ်ဒီမှာအထူးသဖြင့်ဘာတွေတွေ့ရလဲဆိုတော့ economic justice တို့ social justice ဆိုတဲ့အကြောင်းအရာတွေကိုဒီမှာတွေ့ရတယ်ကျွန်တော်တွေကဖခင်ခင်ကဝိညာဉ်ကယ်တင်ခြင်းနဲ့ဝိညာဉ်အလုပ်လောက်ကိုပဲစိတ်ဝင်စားတယ်လို့ကျွန်တော်တို့ကယူဆပေမဲ့ဓမ္မဟောင်းက prophet တွေရဲ့အကြောင်းကိုကြည့်လိုက်ခါမှာဓမ္မဟောင်းက prophet တွေက social justice နဲ့ပတ်သက်ပြီးတော့ economic justice နဲ့ပတ်သက်ပြီးတော့သူတို့ဟာပြောဆိုခဲ့ကြတယ်ဆိုတော့ကျွန်တော်တွေ့ရတယ်ဒီမိခအနာဂတိကျမ်းထဲမှာအခန်းကြီး1မှာကြည့်မယ်ဆိုလို့ရှိရင်ဘာတွေ့ရလဲဆိုတော့အခန်းကြီး1အခန်းငယ်1ကိုကျွန်တော်ဆက်ပြီးဖတ်ပြခြင်းနဲ့သူတပားဤအိမ်နဲ့လေယာတို့ကိုတတ်မှတ်၍အနိုင်အထက်သိမ်းယူလျက်သူနှင့်သူဤအိမ်ကို၎င်းလူကြီးနှင့်သူဤအမွေဥစ္စာတို့ကိုလကောင်းလူရဲ့၍ညှင်းဆဲတက်ကြဤလို့ပြောတယ်။မဘာတွေ့ရလဲဆိုတော့သူများအိမ်ကိုအထမသိမ့်ပိုက်ချင်တာပေါ့နော်။သူများရဲ့ဥစ္စာပစ္စည်းတွေကိုအထမလူယူချင်တာ။ဒီအရာတွေကိုကြည့်တဲ့အခါမှာဒါတွေက social justice မရှိတာပေါ့နော် injustice ဖြစ်တာပေါ့နော်။မတရားမှုတွေဖြစ်နေတာ။ဒီလူမှုရေးပြဿနာနဲ့စီးပွားရေးပြဿနာရောရှက်နေတာပေါ့နော်။ဒီရောရှက်ပြီးဖြစ်ပျက်နေတဲ့လူမှုစီးပွားပြဿနာမတရားမှုကြီးကိုနဲ့ပတ်သက်ပြီးတော့ဖြစ်ပျက်နေတဲ့လူကဘသူတွေလဲဆိုတော့ဖျားလူတွေပဲเนาะအဲ့ဒီဂျေရုစလင်မြို့နဲ့ရှမာရိမြို့မှာရှိနေတဲ့ယူဒအတိုင်းပြည်နဲ့ဣသရေလအတိုင်းပြည်မှာရှိနေတဲ့သူတွေကတပားမျိုးသားတွေမဟုတ်ဘူးသူတို့တွေကဖျားလူမျိုးတော်ဣသေလလူမျိုးတော်တွေပဲနေနေကြတာအဲ့ကြောင့်အဲ့ဒီဣသေလတွေထဲထဲမှာကဘာတွေဖြစ်ပျက်နေရလဲဆိုတော့အမျက်ကြီးစားခေါင်းပုံဖြတ်တဲ့အုပ်စုတွေရှိနေတာနော်အမျက်ကြီးစားခေါင်းပုံဖြတ်တဲ့အုပ်စုတွေရှိနေတယ်ဆိုတော့တွေ့ရတယ်လူလူချင်းမတရားတဲ့အမှုတွေပြုနေကြတာမထီမဲ့မြင်ပြုမတရားမှုတွေပြုနေတဲ့ဒီအမှုရာတွေကြီးတဲ့အခါမှာဒါကိုကျွန်တော်တို့အပြင်ပန်းပေါ့နော်အပြင်ပန်းကြည့်ရင်ဒါဒါကစီးပွားရေးပြဿနာ
လူမှုရေးပြဿနာအဲ့လောက်ပဲကျွန်တော်ကယူဆတယ်ဒီခေတ်ကျတော့ဒီစီးပွားရေးပြဿနာလူမှုရေးပြဿနာတွေရဲ့အရင်းခံအကြောင်းရင်းကဘာလဲဆိုတော့နှစ်ဆိုင်တဲ့ဝိညာဉ်ရေးပြဿနာဖြစ်တယ်ဆိုတော့တွေ့ရတယ်လူတွေကဘာဖြစ်လို့စာရိတ္တဖောက်ပြန်လာတယ်လူတွေကဘာဖြစ်လို့ဒီမတရားတဲ့စီးပွားတွေကိုတတ်မှတ်လာတာတို့မှာဝိညာဉ်ရေးဆန်နှုံးတွေကြဆင်းသွားလို့ဖြစ်တယ်ဝိညာဉ်ရေးဆန်နှုံးတွေကြဆင်းသွားတဲ့အခါမှာဝိညာဉ်ရေးမှာနှိမ့်ချသွားတဲ့အခါမှာမတရားတော့တတ်မှတ်ခြင်းတွေဖြစ်လာတယ်ဝိညာဉ်ရေးမှာကြဆင်းသွားတဲ့အခါမှာမတရားနှိမ့်ဆက်ညှင်းဆဲခြင်းတွေစိတ်တွေအမျက်ကြီးစားခြင်းတွေစိတ်တွေပေါ်ပေါက်လာအဲကြောင့်ကျွန်တော်အပြင်ဘက်မှာကြည့်လို့ရှိရင်စီးပွားရေးမတရားမှုတွေလူမှုရေးမတရားမှုတွေလူမှုရေးဖောက်ပြန်မှုတွေစီးပွားရေးဒီ injustice ဖြစ်နေတဲ့အရာတွေကဘာကြောင့်အဲ့လိုဖြစ်နေရလဲဆိုတော့တကယ်သူတို့ကဖျားနဲ့မမှန်တော့တာဖြစ်တယ်သူတို့ရဲ့ဝိညာဉ်ရေးကကြဆင်းပြီးတော့နှိမ့်ချသွားတဲ့အတွက်ကြောင့်ဖြစ်တယ်ဆိုတာတွေ့ရတယ်အရင်ခံကဝိညာဉ်ရေးပြတ်တယ်ဒါကိုကျွန်တော်တို့နားလေရဒီကိစ္စကိုလည်းဒီမိခါကအဓိကထားပြီးတော့ပြောတယ်။မိခါခန်းကြီးတစ်ခန်းငယ်ငါ့ကိုကြည့်တဲ့အခါမှာသူတို့ရဲ့ဘိုးဘွားပိုင်မြေလေယာမြေတွေနော်။သူတို့ရဲ့ဘိုးဘွားပိုင်လေယာမြေတွေနဲ့ပစ္စည်းဥစ္စာတွေကိုမတရားသိမ်းပိုက်ဖို့ရတဲ့ဒီလူတွေကကြံစည်တယ်။ဆိုအဲ့လိုမတရားသိမ်းပိုက်ဖို့ရတဲ့ကြံစည်တဲ့အခါမှာအဲ့ရပေါ်မှာစဉ်းစားတယ်ငါဒီလူတွေရဲ့ပစ္စည်းကိုဘယ်လိုခိုးရင်ကောင်းမလဲနော်။ဒီလူတွေရဲ့ဟာတွေကဘယ်လိုအပိုင်သိမ်းရင်ကောင်းမလဲလို့ဒီနေ့ကြံစီတယ်မိုးလင်းလာတဲ့ခါမှာအခွင့်အရေးရတာ ਨੇ အဲ့ဒီအကြံစီတွေကိုအကောင့်ထဲပေါ်တယ်ကျွန်တော်မြန်မာနိုင်ငံသားတွေကဒီကိစ္စကိုအခြေသဝင်ရှင်းပြစရာမလိုဘူးเนาะအမေရိကန်နိုင်ငံကလူတွေဆိုတော့သူတို့တော်တော်လေးရှင်းပြရလိမ့်မယ်ဘာဖြစ်လဲဆိုတော့ကျွန်တော်မြန်မာပြည်မှာဒါကကိုယ်တိုင်ကြုံတွေ့နေရတာเนาะဒါကျွန်တော်မြန်မာပြည်မှာမတရားတဲ့မြေသိမ်းတယ်ဆိုတော့ဒီနိုင်ငံမှာမရှိဘူးလေเนาะမြေသိမ်းတယ်ဆိုစကားပြောရင်သူတို့နားလည်မှာမဟုတ်ဘူးဒီနိုင်ငံကအဲ့မဲ့ကျွန်မြန်မာပြည်လူတွေမြေသိမ်းနေဆိုရင်တော့ကောင်းကောင်းတဘောပေါက်တယ်ကောင်းကောင်းတဘောပေါက်တယ်လယ်မြေတွေအသိမ်းခံရတယ်အိမ်မြေတွေအသိမ်းခံရတယ်ဒါတွေကျွန်တော်တို့ကောင်းကောင်းတဘောပေါက်တယ်ဆိုတော့ဒီလိုမျိုးနိုင်ငံတနိုင်ငံနဲ့ဒီလိုမျိုးလူတစ်ယောက်နဲ့တစ်ယောက်ပေါ်မှာအဲ့လိုလှုပ်တဲ့အရာတိကျပြန်စဉ်းစားကြည့်တဲ့အခါမှာနိုင်ငံတနိုင်ငံကတနိုင်ငံကိုကျူးကျော်တယ်ဆိုတဲ့ကိစ္စကလည်းအရင်ခံတူတူပဲဖြစ်တယ်အခုရုရှားကပင်နိုင်ငံလဲယူကရိန်းကိုတင်ပိုက်တာဘာကြောင့်ရုရှားယူကရိန်းကိုစစ်တိုက်တာဘာကြောင့်စီးပွားရေးအရာပဲမဟုတ်လားအာနာသူတို့ဈေးကွက်စီးပွားရေးအရာစီးပွားရေးကအမျက်ရှိဖို့ရန်အတွက်သူတို့လုပ်တာမဟုတ်လားကြောတေချာပြန်စင်းစားကြည့်လို့ရှင်မတရားတဲ့အရာတွေရဲ့နောက်ွယ်မှာပါရှိရသောအတ္တကြီးမှုလောဘကြီးမှုဒီအရာတွေကဒီမတရားမှုတွေမှာဖြစ်ပျက်လာတာဆိုတော့တွေ့ရဒါကိုကျွန်တော်က economic injustice ပေါ့နော်လို့ခေါ်တယ်ဒီလိုမျိုးလောက်ရက်တွေကိုမိခါကပြင်းပြင်းထန်ထန်ဒီမှာရှုံချထားတယ်အဲ့လိုဘာပြောလဲအမင်္ဂလာရှိတယ်လို့ပြောတယ်အဲ့လိုလောက်တဲ့သူတွေကအမင်္ဂလာရှိတယ်ပြုတ်တက်တော့သူတို့ဒီအမင်္ဂလာရှိကြ၏လို့ပြောတယ်ဆိုဒီလိုအလုပ်တွေကိုဘာကြောင့်သူတို့လုပ်တာလဲတေချာပြန်စဉ်းစားကြည့်ရင်မလုပ်ခင်မှာအပြစ်တစ်ခုကိုကျွန်တော်တို့မလုပ်ခင်မှာအရင်ဆုံးစိတ်ထဲမှာစတင်ကြံစီစဉ်းစားတယ်နော်အလုပ်တစ်ခုအပြစ်တစ်ခုမလုပ်ခင်မှာကျွန်တော်တို့ကလည်းစတင်ကြံစီစဉ်းစားတယ်ဆိုဒီလိုကြိုတင်ပြင်ဆင်မှုတွေရှိနေပြီဆိုရင်မလုပ်သေးဘူးเนาะဘာဖြစ်လဲမလုပ်သေးဘူးဒါပေမဲ့စိတ်ထဲမှာကြိုတင်ကြံစီမှုရှိနေပြီဆိုဒီလူဟာအခွင့်အရေးရတာနဲ့မကြားခင်မှာအဲ့ဒီအဖြစ်တစ်ခုကိုလှုပ်တော့မှာဖြစ်တယ်အဲ့တော့ဒီမှာပြောတယ်ဒူးဆိုက်ကိုပြုတ်ချင်းကအဲ့ရာပေါ်မှာမကောင်းတော့ကြံကိုကြံရွေးလို့ပြောတဲ့အခါမှာကြံနေတာတော့เนาะမလုပ်သေးဘူးစဉ်းစားနေပြီငါဘာလုပ်ရင်ကောင်းမလဲစဉ်းစားနေတာအဲ့ဒါပြီးတာနဲ့မိုးလင်းတော့အခါအခွင့်ရသည့်အတိုင်းဟာအခွင့်ရရပြီဆိုတော့ねချတော့တာပဲအခွင့်ရပြီဆိုတော့ねချလာရတော့ပဲเนาะအရင်ဆုံးကျွန်တော်တို့ကစဉ်းစားတယ်ဆိုအဲ့ဒါကြောင့်ဒီမှာဘာတွေ့ရလဲဆိုတော့ကျွန်တော်တို့မှာအဆင့်၅ဆင့်ရှိတယ်เนาะအပြစ်တစ်ခုလုပ်ဖို့ရတဲ့အဆင့်၅ဆင့်ရှိတယ်အဆင့်တစ်ခုပထမအဆင့်ကအဲ့ဒီမှာပထမအဆင့်မှာဘာတွေ့ရလဲဆိုကိုယ့်ဟာမဟုတ်တာကိုလိုချင်တာเนาะ
ီဒီမိခါအထဲမှာပြောတာလူတွေလုတ်တဲ့အစ်စင်၅စင်ကပထမတစ်ခုကကိုဟာမဟုတ်တာကိုလိုချင်တာသူများလဲရသူများအိမ်ကိုသူများဥစ္စာကိုလိုချင်တတ်မှတ်ချင်းအဲ့ဒီတတ်မှတ်စိတ်ကအရင်စိတ်ထဲမှာပေါ်လာငါဒါလေးလိုချင်တယ်နော်ငါဒါလေးလိုချင်တယ်ဆိုတဲ့အရာလေးကစတာနော်ဟိုဟာလေးလိုချင်တယ်ဒီဟာလေးလိုချင်တယ်ဆိုတာကအပြစ်လို့ဖို့စတဲ့တတ်မှတ်မှုကအဲ့မှာစတယ်တဲ့အစင်သစ်အစင်နှစ်ကဘာဖြစ်လာလဲဆိုတော့အဲ့ဒီကိုလိုချင်တဲ့အရာကိုအပိုင်ရဖို့နော်ကိုဆန္ဒပြေဝဖို့ဘလို့လို့ရင်ကောင်းမလဲဆိုတော့ view ဟာတွေစဉ်းစားရနော်မဟာ view ဟာတွေစဉ်းစားတယ်နော်နီး view ဟာတွေစဉ်းစားတယ်အကြံစီတွေထုတ်တယ်စီမံကိန်းတွေစွဲတယ်မလုပ်သေးဘူးနော်မလုပ်သေးဘူးအဲ့ဒါကအဲ့ရာပေါ်မှာမကောင်းမှုကိုကြံစီခြင်းလို့ခေါ်တယ်နော်အ तू စဉ်းစားနေပြီ view ဟာတွေရေးဆွဲနေပြီတတိယအချက်ကဘာလဲသူတို့လိုချင်တာရဖို့ရန်အတွက်သူတို့ရဲ့အခွင့်အာဏာကိုအသုံးပြုဆိုရုရှားကယူကရိန်းကိုတိုက်နိုင်ဖို့ရန်အတွက်သူတို့မှအကြောင်းပြချက်မရှိဘူးလားရှိတယ်ငါမမားဘူးလို့ရုရှားကပြောတယ်နော်ငါမမားဘူးသူတို့မှအကြောင်းပြချက်ရှိဆိုမတရားမှုလုပ်တဲ့သူကလည်းသူ့အပေါ်မှာသူ့အကြောင်းပြချက်သူရှိတယ်ငါမမားဘူးဆိုတော့အကြောင်းပြချက်ရှိတို့လှုပ်တဲ့အပြစ်နဲ့တို့ကမဟုတ်ဘူးငါလှုပ်တာငါမှအကြောင်းပြချက်ရှိတယ်ငါမှမားဘူးဆိုတော့အဲ့လိုမျိုးတို့ကတို့ရဲ့အခွင့်အာဏာကိုအသုံးပြုတယ်တို့ဘက်ကချင်းတို့မှန်တယ်တို့ရဲ့အခွင့်အာဏာလှုပ်ပိုင်ခွင့်ကိုတို့အသုံးပြုတယ်နော်နံပါတ်၄မှာအခွင့်ရတာ ਨੇ အဲ့ဒီအခွင့်အာဏာအတိုင်းလှုပ်ချင်သလိုလှုပ်တော့တာပဲနော်မိုးလင်းတော့အခါအခွင့်ရသည့်အတိုင်းပြုတ်တတ်တယ်တို့တွေ့ရနော်ဒီမှာပြည်လူတွေနဲ့အတူတူပဲပေါ့နော်နော်သူတို့ကသူတို့ရဲ့အခွင့်အာဏာလက်ထဲမှာသူတို့လှုပ်ချင်တာကိုသူတို့လှုပ်ကြတယ်ဆိုအစ်စ်ငါရောက်လာတဲ့အခါမှာအဲ့လိုမျိုးသူတို့လှုပ်ချင်တာကိုလှုပ်တဲ့နေရာမှာသူတို့ကမတရားသိမ့်ပိုက်တယ်လို့မထင်ရအောင်နီလန်းပေါင်းစုံကိုအသုံးတယ်ဆိုလူတယောက်ရဲ့အိမ်ကိုသိမ့်ပိုက်နိုင်ဖို့ရန်အတွက်အဲ့ဒီအိမ်ပိုင်ရှင်ကဆင်းရဲဖို့လိုတယ်လေပတ်ဆံလိုအပ်လာလို့ချင်းအဲ့အိမ်ကိုအကျွေးနဲ့သိမ့်လိုက်ပါပေါ့ဆိုတော့ तू ကငါသူ့ကိုငါမတရားသိမ့်တာမဟုတ်ဘူး तू ငါအကျွေးတွေမဆက်နိုင်လို့သိမ့်တာလို့ तू ကပြောမှာအဲ့လိုပြောနိုင်ဖို့ရန်အတွက်ငကိုကလေးကဂျူဟာလောက်ပြီးသားနော်အစီစဉ်ရေးဆွဲပြီးသားသူ့စီမှာအစီစဉ်တွေရေးဆွဲပြီးသားအဲ့လိုမျိုးသူရဲ့ဆန္ဒတစ်ခုပြည့်ဖို့ရန်အတွက်သူတပားကိုနစ်နာအောင်လုပ်တယ်သူတပားဆင်းရဲတွင်ရောက်အောင်လုပ်တယ်သူတပားကိုညှဉ်းပန်းပြီးတော့နှိပ်စက်ပြီးတော့သူလှုပ်ချင်တဲ့အရာကိုလှုပ်ချင်းဆိုရဲဒီအစ်စ်၅ဆင့်ကိုကျွန်တော်တို့တွေ့ရတယ်အဲ့ဒါအခန်းငယ်နှစ်မှာအစ်စ်၅ကတော့အခန်းငယ်နှစ်မှာသူတပားဤအိမ်နဲ့လေယာတို့ကိုတတ်မဲ့၍အနိုင်ထက်သိမ့်ယူလျက်သူနဲ့သူဤအိမ်ကို၎င်းလူချင်းနဲ့သူဤအမွေဥစ္စာကို၎င်းလူယူလူရဲ့၍ညင်စေတက်ကြ၏တို့တွေကမတရားသိမ့်ပိုက်ပြီးတော့လူချင်းတဲ့ဟာတွေတွေ့ရတယ်ဒီလူတွေဒီမိခါထဲမှာရှိတဲ့အခန်းကြီး2ကမိခါပြောတဲ့လူတွေအကြောင်းကိုကျွန်တော်မျက်စိထဲမှာမြင်လို့ရှိရင်တော့မြမပြီကလူတချို့ကိုတွားပြီးတော့မျက်စိထဲမှာမြင်ကောင်းမြင်နေမှာဖြစ်တယ်နော်နော်ဒီဟာဖိုင်နဲ့ဘာစင်ဘာတွေ့မိလဲဆိုတော့ဒီမိခါခိကလူတွေနဲ့ဒီနေ့ခိကလူတွေကိုသွားစဉ်းစားရင်းနဲ့ကျွန်တော်တို့ကျန်းစာကျောင်းတော်ကဆရာတရားဟောတဲ့ဆရာတယောက်ရဲ့ဖြစ်ရလေးကိုသွားပြီးတော့တတိယအခုကျွန်တော်ပြောမယ့်ဟာလေးကိုတော့ live မှာနည်းနည်းအတန်ပိတ်ထားပေးပါနော်ကျွန်တော်ဒီမှာစကားပြောရတာနည်းနည်းကြောက်တယ်ဆိုပိတ်ထားပြီးလားမသိဘူးနော်အေးပြောမယ်ဆိုကျွန်တော်တို့ကျန်းစာကျောင်းတက်တုန်းကသူတို့ကြောက်တုံးကြီးသတုံးကိုတဲတယ်လေနော်ကြောက်တုံးကြီးသတုံးကိုတဲတယ်ကျွန်တော်တို့အင်းစိန်မှာကြောက်ရုပ်ကြီးတစ်ခုလောက်တဲ့နော်အာကြောက်တော်ကြီးဖျားဆိုလားအဲ့ဒါလောက်တဲ့အချိန်မှာကျွန်တော်တို့နေတဲ့ဂျိုကုံကျွန်တော်ကဂျိုကုံမှာစံစာကြောင်းကကျွန်တော်တို့ဂျိုကုံစံစာကြောင်းလမ်းဘေးကနေဖြတ်သွားတာသူတို့အဲ့ဒီကြောက်တုံးကြီးတဲတဲ့အချိန်ကစနေနေ့မှာတန်းရွှေတို့ခင်ညွန့်တို့ပါတယ်အဲ့ဒီကြောက်တုံးကြီးကိုညစ်ထဲကနေကုန်းပေါ်တင်တဲ့ချိန်တော့ကစနေနေ့
တနင်္ဂနွေကျရင်ကျွန်တော်ကျားဆောင်မှာအများတန်း service ရှိတယ်ဝတ်ပြုခြင်းရှိတဲ့ခါမှာအဲ့ဒီမှာဆရာတရားဟောတော့ဘာတရားဟောသလဲဆိုတော့ယုတ်တုစင်းသူကိုကိုဖို့မလုံနဲ့ဆိုတဲ့တရားကိုဟောတယ်ကြောက်တုံးတည်တဲ့အချိန်မှာဆိုတော့ကျွန်တော်ဘေးမှာလဲအဲ့ဒီဝတ်ပြုခြင်းတဲမှာလဲ MI နေအများကြီးပဲရှိတယ်မကြဘူးညကြတော့သူ့ကိုလာခေါ်သွားမကြောက်ညကြတော့သူ့လာကောဆရာလေးအေးစိတ်လိုက်သွားတယ်ဟမ်သူကပညတ်တော်ဆေပါတဲ့ကဒုတိယအချက်ရုပ်တုစင်းသူ့ကိုကိုဖို့မလုံနဲ့ဆိုတဲ့တရားကိုသူဟောတယ်သူတရားဟောတာအရန်ကောင်းတယ်ဆိုတော့အရန်တဘောကြတယ်ဘသူကိုမှမပြောဘူးကျန်းစာတိုင်းပြောတာနော်သူကအသင်းတော်တမိုင်းဒေါက်တာဘွဲ့ရဆိုတော့သူကအသင်းတော်တမိုင်းထဲကယောမခေရုပ်တုကိုကိုွယ်ချင်းတမိုင်းနေကိုသူကတမိုင်းနဲ့အသင်းတော်တမိုင်းနဲ့ယောမခိကအစိုးရတဲ့အကြောင်းကိုပဲပြောတာအဲဒီတော့ရုပ်ထုနဲ့ခရိယန်တွေရဲ့အသက်တာတွေအကြောင်းကိုသူပြောသွားတာအရင်ကောင်းတယ်အဲသူ၄ရက်လောက်မှပြန်ပေါ်လာကျေးဇူးတော်ပဲတဲ့အစ်စေးပဲသူပြန်ပေါ်လာတယ်အဲ့ဒီဆရာကတကယ်တော်တယ်ကျွန်တော်ရဲ့ supervisor လည်းဟုတ်တယ်ကျွန်တော် final year ကျွန်တော်ရဲ့ thesis ကိုသူက supervisor လုပ်ပြီးတော့လက်မှတ်ထိုးပေးတဲ့ဆရာဖြစ်တယ်သူကလက်မှတ်ထိုးတဲ့ခါမှာသူကဒေါက်တာဂျေမောင်လက်သူနာမည်ဂျော်နီမောင်လက်အမေတို့ကဂျေမောင်လဲလို့ရေးဆရာဂျေရပါလဲ Jesus သူကဂျော်နီတကယ်တော့ဂျော်နီအဲ့လိုသူကနောက်တယ်သူပြီးရင်သူကပြောတယ်အောက်မှာသူ့ဆိုင်ရဲ့အောက်မှာသူက servant of Jesus Christ လို့သူအမြဲတမ်းရေးတယ်ခရစ်တော်ကြီးအစေခံကျွန်ဆိုပဲသူအမြဲရေးသူကကျွန်တော်ကိုပြောတယ်အဲ့ဒီကျွန်တော် this is ကိုလက်မှတ်ထိုးပြီးကျွန်တော်ကိုပြန်ပေးတဲ့နေ့မှာကျွန်တော်လက်တင်ဆုတောင်းပေးရဆုမတောင်းခင်သူကမဲအရှိက DRE ကိုမလိုချင်တယ်တဲ့နော် DR ကိုမလိုချင်တယ်တဲ့အဲ့ဒီ DR ကငါစူးစမ်းလို့ရတာတဲ့မဲအောက်က Servant of Jesus Christ ကိုပဲရအောင်လုပ်တဲ့အဲ့ဒါကဖျားပေးတာတဲ့အဲကျွန်တော်ကအဲ့လိုဆုံးမတယ်ဆိုသူမှထူးခြားတဲ့အုံနောက်ရှိတယ်သူ့ရဲ့အုံနောက်ကျွန်တော်အခုနောက်မှတည်းသူ့သားနဲ့ပြန်တွေ့တော့သူပြောပြသူ့အဖေကစာဖတ်လို့ရှိရင်တဲ့အဲ့လိုပဲကြည့်တာတဲ့သူ့ရဲ့မဉဏ်က तू ကဂျူးသွေးပါတယ်သူ့ရဲ့မဉဏ်ကစာတွေကိုဓာတ်ပုံရိုက်တယ်လို့မှတ်တာလေကျွန်တော်တို့ကျန်းစာကျောင်းတော့ကစာသင်နဲ့ तू ပြောဘူးတယ်ငါကားတဲ့ library ကိုသွားလို့ရှိရင်တဲ့ तू စာသင်တော့ပြောကျွန်တော်ကရှောက်ပြောတယ်ထင်တာ तू library မှာသွားလို့ရှိရင်တဲ့စာအုပ်တွေကိုငါဒီလိုပဲလှန်ကြည့်တာလေဒီလိုပဲတနာယူမှာ3လိပ်အုပ်မဖတ်ဘူးတဲ့ငါဓာတ်ပုံပဲရိုက်တာတဲ့ငါဓာတ်ပုံပဲရိုက်တာတဲ့မဖတ်ဘူးတဲ့အဲ့တော့ကျွန်တော်ကသူ့ကိုကျွန်တော်တို့ကိုစားနောက်တယ်လို့ထင်တာသူ့သားကပြန်ပြောတော့အဲ့ဒါအဖေကအဲ့လိုပဲတဲ့တကယ်ဟုတ်တယ်တဲ့သူ့မညာအရန်ကောင်းတယ်ဒါပေမဲ့သူ့မှာအားနည်းချက်တခုရှိတာဓာတ်ပုံလို့ဖြစ်တော့တဲ့အဲ့ဒီဓာတ်ပုံကိုပြန်ပြီးတော့မညာထဲပြန်ထုတ်တဲ့အခါမှာစအုပ်လှန်တယ်လို့နည်းနည်းတော့ကြားတယ်တဲ့ဒါပေမဲ့အကုန်လုံးအလွယ်တကူနဲ့မြန်မြန်မှန်းပြီးတဲ့ဉာဏ်ရှိတဲ့သူတကယ်ထက်မြက်တဲ့သူဖြစ်တယ်ပြီးတော့ तू ကဒီအာရာထန်လို့ဒီဝိညာဉ်စုကျေစုတွေလက်ခံတယ်ကျွန်တော်တို့ liberal အကြောင်းမှာ तू ကလက်ခံတယ်အဲ့လိုမျိုးအဲ့ဒီဆရာကတကယ်ထူးခြားတယ်ဆိုတော့အတင်းတော့မှာတော့တကယ် तू အနာရောဂါငြိမ်းချင်းတွေကိုလည်းကျွန်တော်တပည့်တွေအကုန်ခေါ် तू အတင်းတော့မှာအနာရောဂါငြိမ်းတဲ့ဆရာလာတယ်လာမင်းတို့လာခဲ့သူအတင်းတော်မှာကျွန်တော်တို့ healing crusade တွေပါလုပ်တယ်အဲ့လိုမျိုးဆိုတော့သူ့ရဲ့နှိမ့်ချခြင်းနဲ့အစီခံတတ်ခြင်းကိုကျွန်တော်အရင်တဘောကြတယ်သူကတကယ်ဒေါက်တာဘွဲ့ကြီးကျွန်တော်မြန်မာပြည်မှာဆိုရင်ဒီအတင်းတော်သမိုင်းနဲ့ပတ်သက်ရင် तू ကအသိဆုံးပဲကျန်းစာကျောင်း3-4ကျောင်းမှ तू စာသင်တယ်ဆိုတော့ तू ကကျွန်တော်တို့ကိုအတင်းတော်သမိုင်းသင်တဲ့ခါတိုင်းမှာခက်နေအညီကျွန်တော်တို့ဒီနေ့ခင်းနေရှင်ပြီးပြောပြတ်တယ်သူကျန်းစာတင်တဲ့ခါကြလို့ရှင်ပုံပြင်ပြောသလိုပြောတယ်စာတင်တဲ့ခါအတင်းတော်သမိုင်းကိုစောက်လုံးဝမကင်ဘူးခုနှစ်တည်းလူနာမည်တွေအကုန်လုံးဒီလိုပဲပုံပြင်ပြောလို့ပြောတယ်အဲ့ဆရာရှောက်ပြောနေတယ်လို့ထင်တာနောက် तू ပြောတဲ့စာအုပ်ကိုကျွန်တော်ပြန်ဖတ်ကြည့်ရင်အဲ့ဒီနာမည်တွေဖြစ်ရတဲ့အကုန်လုံးရှိတယ်မှန်တယ်အဲ့လိုမျိုး तू ကအရန်တော်ဆိုတော့ကျန်းစာပဲပြန်သွားရအောင်အဲ့ဒီ prophet ပြုချက်တွေကိုကျွန်တော်ကြည့်တဲ့အခါမှာဘိက္ခာကအပြစ်ကိုတိတိကျကျဖော်ပြတယ်အ
ဲ့ဒီအဖြစ်တွေထဲမှာအရင်ခံအဓိကအချက်ကပါလဲဆိုစိတ်နှလုံးသားဖြစ်တယ်အဖြစ်အားလုံးရဲ့အရင်ခံကဘယ်ကလာတာလဲစိတ်ထဲကနေလာတာဖြစ်တယ်နော်အရင်ဆုံးစိတ်ထဲမှာမလုပ်တာလဲကြံစီခြင်းအဲ့ကြောင့်ဒီနေ့ဒေသနာရဲ့ခေါင်းစဉ်ကိုစိတ်နှလုံးသားဤစေရလို့ကျွန်တော်နာမည်ပေးထားတယ်ကျွန်တော်တခါလေကြာတယ်ကြပြဆန်ဆန်လေးတွေပြေးတာတော့เนาะ so ကျွန်တော်စိတ်နှလုံးသားရဲ့ဆေးရကျွန်တော်စိတ်ထဲကနှလုံးသားရဲ့စီစားချက်အတိုင်းကျွန်တော်တွေကလုတ်တက်ကြတယ်စာလံ36ထဲမှာကျွန်တော်နည်းနည်းဖတ်ပြချင်တယ်ဖျားသခင်ကိုကြောက်ရွံ့တော့အကြောင်းဒီမတရားတော့သူတို့ဤမျက်စိနိုင်မထင်ဟုထိုသူပြုတ်တက်တော့ဒူးဆိုင်ကိုငါထောက်ရဲ့တဘောကြဤသူဤအဖြစ်ကိုတွေ့တော့မမူယွန်ရှာတော့မမူဟုကိုမျက်စိရှင်း၌ကိုကောင်းတော့အယောင်ကိုဆောင်တက်ဤလို့ပြောတယ်မတရားတဲ့သူတွေရဲ့စိတ်ထဲမှာသူတို့ကိုသူတို့မတရားတော့သူလို့မမြင်ဘူးသူတို့အဖြစ်ကိုသူတို့မမြင်ဘူးတဲ့ကိုမျက်စိရှင်း၌ကိုကောင်းတော့အယောင်ကိုဆောင်တက်တယ်ကိုကောင်းတယ်လို့ပဲခံယူတယ်ကောင်းတယ်လို့ပဲထင်တယ်အဲကြောင့်လူတယောက်ကိုကိုကောင်းတယ်လို့ထင်နေတဲ့လူတယောက်ကိုကျွန်တော်ဘာလုပ်ဖို့လိုလဲဆိုတော့အဖြစ်ကိုဖော်ပြဖို့အပြစ်ကိုဖော်ပြဖို့လို့ကြောက်မိခါကအခန်းကြီးတစ်မတုံးကရေဘူးရပဲ generally ပဲပြောတဲ့ခါမှာသူတို့ကခေါင်းဆောင်ခြင်းတယ်အဲဒါကြောင့်အခန်းကြီးနှစ်ရောက်တဲ့ခါမှာသူကတိတိကျကျကိုပြောလာခဲ့တယ်ပေါ့ဒီနေ့ကျွန်တို့ရဲ့တက်တာထက်ထဲမှာလဲကျွန်တော်တွေရဲ့တက်တာမှာလဲကျွန်တော်တို့ကိုယ့်ရဲ့အပြစ်ကိုကိုမြင်ဖို့အရန်လိုအပ်တယ်ကိုကောင်းတယ်လို့ထင်နေတဲ့အချိန်မှာကျွန်တော်တို့ကမကောင်းဘူးပါဖြစ်တတ်တယ်ဒီမိခါပြောတဲ့ပြညတ်တော်ကဘယ်ထဲမှာတွေ့လဲဆိုတော့ထွမြောက်ကျမ်းခန်းကြီး20ခန်းငယ်19ထဲမှာတွေ့တယ်ပြညတ်တော်10ပါးထဲကနောက်ဆုံးပြညတ်ချက်ကပါသူတစ်ပါးဤဥစ္စာပစ္စည်းတစ်စုံတစ်ခုကိုမြတ်တတ်မှတ်လိုခြင်းတော့စိတ်မရှိစေနဲ့တို့ဘိုင်ဘယ်ဆဲဒီမှာပြောခဲ့နော်ပြညတ်တော်10ပါးကိုသေချာပြောခဲ့တယ်သူတစ်ပါးရဲ့တတ်မှတ်လူချင်းသူတစ်ပါးရဲ့ဥစ္စာပစ္စည်းတစ်စုံတစ်ခုကိုမြတ်တတ်မှတ်လူချင်းတော်စိတ်မရှိစေနဲ့ဒီအဲ့ဒီကကျွန်တော်တို့ကအနှစ်ချုပ်လေးပဲရေးတယ်နော်အဲ့မှာ तू ကအခန်းကြီး20ထွမြောက်အခန်းကြီး20အခန်းငယ်19ရဲ့ပထမဦးဆုံးစာကြောင်းမှာဗာပြောလဲဆိုတော့ကိုနှစ်ဆက်ဆိုင်တော့ तू ဤအိမ်ကိုတတ်မှတ်လူချင်းတော်စိတ်မရှိစေနဲ့လို့ပြောတယ်ကိုနှစ်ဆက်ဆိုင်တော့ तू ဤအိမ်ကိုတတ်မှတ်လူချင်းတော်စိတ်မရှိစေနဲ့လို့ပြည့်ညတ်တော်ကပြောထားပေမဲ့အဲ့ဒီဤသေးလာနဲ့ယူဒအတိုင်းပြည်ကလူတွေကမိခခစ်တုံးကလူတွေကအဲ့ဒီပြညတ်တော်ကိုလိုက်နာလာမလိုက်နာဘူးဒီမှာမိခခန်းကြီးနှစ်ခန်းငယ်နှစ်မှာကြည့်တဲ့အခါမှာသူများအိမ်ကိုတတ်မှတ်လူချင်းတယ်မတရားသိမ့်ပိုက်တယ်ခိုးတယ်ဆိုတာကိုတွေ့ရတယ်ယောမခန်းကြီးခုနှစ်ခန်းငယ်ခုနှစ်မှာဗာတွေ့ရလဲဆိုတို့ဖြစ်၍အဘယ်တို့ပြောရမည်နည်းပြညတ်တရား၌အပြစ်ရှိသလားအပြစ်မရှိနိုင်ရတို့ရတွင်ပြညတ်တရားအဖြစ်တာအပြစ်တဘောကိုငါတိရဤဖေဒိုနီဟူမူကလောဘစိတ်မရှိစေနှင့်ဟုပြညတ်တရားမဆိုလင်လောဘတဘောကိုငါမသိအဲ့လိုပြောတယ်ပြညတ်တရားကဘာကိုဖော်ပြလဲအပြစ်ရှိခြင်းကိုဖော်ပြတယ်လောဘစိတ်မရှိစေနှင့်လို့ပြညတ်ချက်မရှိရင်လောဘစိတ်ဆိုတာဘာလဲဆိုတော့တတ်မှတ်ချက်မရှိတဲ့အတွက်ကြောင့်လောဘစိတ်ဆိုတော့လောဘစိတ်ရှိခြင်းဆိုတော့အပြစ်လည်းမရှိပါဘူးဒါပေမဲ့ပြညတ်ရှိတဲ့အတွက်ကြောင့်အပြစ်ရှိတယ်ပြည့်ရှိခြင်းကိုကျွန်တော်ကသိရတယ်။အဲဒါကြောင့်ကျွန်တော်ရဲ့အသက်တာတစ်ထဲမှာဒီနေ့เนาะပြည့်ညက်တရားဆိုတဲ့အရာကဘာလဲ။ဆိုတော့စီကံပဲဖြစ်တယ်။ကျွန်တော်ကစကလုံးကြီးကြီးနဲ့ပြည့်ညက်တရားလို့သုံးတာเนาะ။ဘာသာရေးစကလုံးရပြည့်ညက်တရားလို့သုံးတာ။တကယ်တော့အဲ့ဒါဘာလဲဆိုတော့စီကံ။နိုင်ငံတော်တွေမှာတော့ဘာလဲ။ဥပဒေ။ဒါပဲ။စီကံဥပဒေပြည့်ညက်တော်ပြည့်ညက်ချက်အတူတူပဲ။ဆိုတော့ဒီနေ့ကျွန်တော်တို့တွေကလူတွေကစီကံချတာကြိုက်လားမကြိုက်ဘူးအဲတော့ freedom အဲတော့ free ပဲနေချင်တယ်စီကံမရှိရင်ကျွန်တော်တို့က brahmada ဖြစ်တယ်เนาะအသင်းတော်မှာအသင်းတော်စီကံဆိုတာရှိတယ်เนาะအိမ်မှာအိမ်စီကံရှိတယ်ကျောင်းမှာကျောင်းစီကံရှိတယ်ကားမောင်းရင်ယဉ်စီကံရှိတယ်အလုပ်မှာအလုပ်စီကံရှိနေရာတိုင်းမှာစီကံရှိအဲ့တော့ဘုရားတခင်စီမှာလည်းပြည့်ညက်တော်ရှိတယ်။ဒါကိုကျွန်တော်ကလိုက်နာဖို့ရန်အတွက်လိုအပ်။စီကံမရှိတဲ့အတွက်ကြောင့်ကျွန်တော်ရဲ့အသက်တာမှာဘာဖြစ်နိုင်လဲ
စီကန်းဒီလူဤတန်ဖိုးဟမ်စီကန်းကလူရဲ့တန်ဖိုးလို့ပြောတယ်လူဘာဖြစ်လို့စီကန်းကလူတန်ဖိုးလို့ပြောလဲဆိုတော့စီကန်းရှိမှလူကတိုးတက်တယ်စီကန်းကကျွန်တော်တို့ချုပ်ချယ်ချင်တာမဟုတ်ဘူးစီကန်းကကျွန်တော်တို့ချုပ်ချယ်တာမဟုတ်စီကန်းကကျွန်တော်တို့ကိုမြင့်တင်ပေးတယ်အဲ့တော့ပြောတယ်ဒီမှာပြည့်ညက်တရားကကျွန်တော်တို့ကိုအပြစ်ပေးခြင်းလို့ပေးထားတဲ့ပြည့်ညက်တရားမဟုတ်ဘူးကျွန်တော်တို့ကိုကောင်းစားစေခြင်းလို့ပေးထားတဲ့ဖခင်ရဲ့ပြည့်ညက်တော်တွေဖြစ်တယ်ဆိုတော့တွေ့ရတယ်ဆောက်ဒီနေ့ကျွန်တော်တို့တွေကလွတ်လပ်တဲ့တိုင်းပြည်ဆိုပြီးတော့เนาะဒီမှာဒီမိုကရေစီနိုင်ငံဆိုပြီးတော့ကျွန်တော်တို့ကလွတ်လပ်ခြင်းသလိုလွတ်လပ်ပြီးတော့စီးမံကမ်းမဲ့နေခြင်းဟာဖခင်ရဲ့အလိုတော်နဲ့ကိုက်ညီသလားဆိုတော့မကိုက်ညီဘူးဖြစ်တယ်ဖခင်ရဲ့အလိုတော်ကစီကံနဲ့အသက်ရှင်ခြင်းကိုကြိုက်တဲ့စီကံထဲမှာအသက်ရှင်စီလိုတယ်။ဒါကြောင့်မိဘများကသားမီးကိုဆုံးမတဲ့အခါမှာစီကံနဲ့အသက်ရှင်တတ်ဖို့ရန်အတွက်တွင်တင်ဆုံးမပေးဖို့ရန်အတွက်အရန်လိုအပ်တာဖြစ်တယ်။စီကံတွေကိုပြောပြပေးဖို့လိုတယ်။မတိလို့ရှိရင်သူတို့တွေကိုပြောပြရမယ်။စီကံတွေကိုသတ်မှတ်ရမယ်။အဲ့ဒီစီကံတွေကိုလိုက်နာခြင်းကကျွန်တော်တို့ကဖျားစကားနားထောင်တတ်ဖို့အခြေခံအစဖြစ်တယ်။အိမ်မှာအိမ်စီကံเจ้ามาเจ้าสีกันไม่ไล่น่ะตะแต่ตัวอ่ะพญาสกาหน้าถ่องมามั้ยဆိုတော့ဘုရားရဲ့စီကန်းကိုလိုက်နာနိုင်ဖို့อ่ะမလွယ်တော့ဟုတ်လားတင်းငယ်တဲ့အမှုမှာတစ္ဆာမရှိရင်ကြီးတဲ့အမှုမှာတစ္ဆာမရှိနိုင်ဘူးလို့သခင်ယေရှုပြောတဲ့အတိုင်းပဲကျွန်တော်အိမ်ကစီကန်းသေးသေးလေးတော့မလိုက်နိုင်ရင်ဘုရားပြောတဲ့စီကန်းအကြီးကြီးတွေကတော့ဝေလာဝေဖြစ်သွားမှာပေါ့အဲကြောင့်ကျွန်တော်တွေကဒီစီကန်းတွေကိုလိုက်နာတတ်ဖို့ရန်အတွက်ငငယ်လေးကလေးကကိုယ့်ရဲ့သားမီးတွေကိုတွင်တင်ဆုံးမတက်ဖို့ရန်အရန်ပဲအရေးကြီးတယ်။အဲ့ဒါအပြင်အတီးကအရေးကြီးတာကစိတ်နှလုံးသားထဲမှာဖျားသိဖို့သင်ပေးဖို့လိုတာဖြစ်တယ်။ဒီမိခခေတ္တကလူတွေဘာကြောင့်ဒီအဖြစ်တွေလောက်တလဲဆိုဖျားမသိကြတော့လို့ဖြစ်တယ်။ဖျားနဲ့ဝေးသွားကြလို့ဖြစ်တယ်။အဲ့တော့ကျွန်တော်တို့ရဲ့သားသမီးတွေကိုစီကံနဲ့အသက်ရှင်စေခြင်းနဲ့ဆိုရင်အရင်ဆုံးလုပ်ပေးရမှာသူတို့ကိုဖျားသိဖို့လုပ်ပေးရမှာဖြစ်တယ်။ခရစ်တော်ကိုရတော့အသက်တာရှိလာမှာသူရဲ့အသက်တာတွေကမှန်လာမှာနှလုံးသားကစိုးညစ်တယ်နှလုံးသားကမကောင်းဘူးကျတော့မွေးကလေးကဘာပါတယ်လို့ပြောလဲအပြစ်ပါတယ်လို့ပြောတယ်အဲ့ဒီအပြစ်ရဲ့ဗီဇကြောင့်မကောင်းတဲ့အရာတွေကိုကျွန်တော်လုပ်နေတဲ့အရာဒါကြီးကိုပြင်ဖို့ရန်အတွက်ကျွန်တော်ကကောင်းတဲ့အကျင့်တွေကိုသင်ပေးရုံနဲ့မရကောင်းတဲ့အကျင့်တွေကိုသင်ပေးရုံနဲ့မရအမေကောင်းနေလို့ဘလို့ပဲပြောနှလုံးသားမကောင်းတဲ့လူကကောင်းလာနိုင်မှာမဟုတ်ဘူးအဲကြောင့်နှလုံးသားကောင်းဖို့ရန်အတွက်ခရစ်တော်ရမှကျွန်တော်နှလုံးသားကကောင်းလာမှာအဲ့ဒါမှအသစ်ပြုတ်ပြင်တော့တတဝါဖြစ်လာမှာအဲကြောင့်ကျွန်တော်ကလူကောင်းတယောက်ကိုယ်သားသမီးလူကောင်းတယောက်ဖြစ်စေချင်တယ်ဆိုရင်သူ့အသက်တာထဲမှာခရစ်တော်ရမှပဲသူကလူကောင်းဖြစ်လာမှာခရစ်တော်မရရင်ကတော့ခဏပဲကောင်းမှာကျွန်တော်အေးဝင်ကလေးတရားဟောတဲ့အခါမှာကျွန်တော်တို့သုံးတဲ့ပုံဘယ်လိုခေါ်မလဲပုံဝိထုပုံပြင်လေးတခုရှိတယ်အဝေစီတွင်တည်ရနော်ကျွန်တော်မြန်မာပြည်မှာဆိုရင်တကယ်တော့ကျွန်တော်ဓာတ်ပုံလေးတော့ပြဖို့ပဲလှုပ်ထားသေးတယ်အစင်သိမ့်မလှုပ်ထားအဝေစီတွင်နော်အဲ့ဒီအဝေစီတွင်ကတဲ့လူတယောက်ကသူတို့ရွာမှာရေရှားတော့အဝေစီတွင်တူးကြတယ်တဲ့အဲ့ဒီအဝေစီတွင်ကိုတူးတဲ့အခါမှာတဲ့အဲ့ဒီရေထွက်လာတဲ့ရေကားတဲ့အရန်ညစ်ပတ်တယ်တဲ့အရန်ညစ်ပတ်တော့သူတို့အစည်းဝေးထိုင်တယ်ဒီအဝေစီတွင်ရေတန့်သွားအောင်ငါတို့ဘာလုပ်ကြမလဲဆိုပြီးအစည်းအဝေးထိုင်ဆွတ်ပြောတယ်ငါတို့အဲ့ဒီရေပုံပိုင်ကြီးကိုထုံးတုပ်ရအောင်နဲ့အဲ့ဆိုရင်တော့ဒီအဝေစီတွင်ကြီးကတန့်သွားမယ်ရေတန့်သွားမယ်ဒါထုံးတုပ်ရုံနဲ့တန့်မလားအထဲကရေမတန့်တာလေနော်အပြင်မှာကျွန်တော်တို့ဘလောက်ပဲတန့်ရှင်းလို့တန့်မှာမဟုတ်ဘူးအဲ့ကြောင့်တို့နောက်ဆုံးဆုံးဖြစ်တာကတော့အဲ့ဒီအသွင်းထဲကရေဆိုးတွေအကုန်လုံးကိုထုတ်လိုက်မယ်အဲ့ဒီခါကျမှအထဲကရေတန့်နေရထွက်လာမယ်အဓိကအแทးကရေတန့်ဖို့ပဲဖြစ်တယ်ဆိုဒီနှလုံးသားပြောင်းလဲခြင်းအကြောင်းကိုကျွန်တော်အေးဝင်လီဟောတဲ့အခါမှာပြောလို့ရှိတယ်အဲ့လိုပဲကျွန်တော်တို့အသက်တာထဲထဲမှာခရစ်တော်ကိုမရတည်း၍အိယာထဲမှာမကောင်းတဲ့အကြံပဲကြံတဲ့သူဖြစ်နေမှာခရစ်တော်ကိုရမှကျွန်တော်ရဲ့နှလုံးသားထဲမှာဖခင်စကားနားထောင်ခြင်းနဲ့အကြံစီတွေပဲရှိလာမယ်ဆိုတဲ့အကြောင်းလေးနဲ့ကျွန်တော်တိုက်တွန်းခွန်အားပေးပါတယ်အားလုံးပေါ်မှာဖခင်ကောင်းချီးပေးပါစေchine ni atai tilo ro dai to bi jan chine ko ro ta
swami sto ho hit down da mi kie mita sto ten a chi muba atashin yue kaung myet daw mu lo pha phya di ni ni le myama pai sis sis ma ro shin ba phya asa le song tan yaung အတူပါ ရှိလက် ပို့ဆောင်လက် အောင်မြတ်တော်ခွင့်ပေးသောကြောင့် ကျေးဇူးတော်ကို ချီးမွမ်းပါ၏ ဒီနေ့မြန်မာပိုင်းစစ်စစ်မှာ ပါဝင်ဆက်ကပ်သွားသော အယောက်စီတန်းရဲ့အသက်တာကို ဘုရင်ဘာပြတ်ထမလာသော ဝိညာဉ်ခွန်အား ကာယခွန်အားများဖြင့် ဖြည့်စီပေးသနာတော်မူပါ ဘုရင်ဘာဖျား ရှေ့ဘက်မှာလည်း ကျမ်းမာစွာဖြင့် ပြန်လည်ပါဝင်ရာတော်ခွင့်ကိုလည်း ပြင်ဆင်ပေးသနာတော်မူပါ တပတ်တာလုံး သွားလျာ လာလျာ လှုပ်လျာ ကန်လျာ တခုစီတိုင်းမှာ ကိုရိုရှင်ဖာပြက်ွယ်ကလည်းဆမ်းမလျက်ကျမ်းမှာချင်းအခွင့်ကိုလည်းပေးသနာတော်မူပါဒီနေ့မိခာအနာဂတ်ကြခန်းကြီးနှစ်အားဖြင့်ကျွန်တော်ကျမရောက်စီတိုင်းကိုခွန်အားပေးသွားသောဆရာရဲ့ထောင်တော်ရဲ့အသက်တာကိုလည်းဆက်လက်၍အသုံးပြုတော်မူပါပြောတော်ဒီအတိုင်းပဲအသက်တာထဲမှာမကောင်းသောအရာများကိုဖယ်ရှားပေးလျက်ကိုရိုရှင်ဖာပြရားရဲ့နှုတ်ကပတ်တော်ကိုရိုရှင်ဖာပြရားရဲ့ပြည့်ညက်တော်အားဖြင့် လိုက်လျှောက်လက်အသက်ရှင်နိုင်တော်သားသမီးရောက်စီတိုင်းဖြစ်စေပါမြေကျမ်းယေရှုရဲ့မဟာနာမကိုပြပြလက်ဆုတောင်းလက်ဇကအနံကြပါ၏အာမင်